ကိုအောင်ကျော်တော့ပေါ့နော်ဒီမနေ့ကပြန်လွတ်လာတယ်လို့သိရတယ်ဗျဆိုတော့ဘယ်လိုမျိုးပြန်လွတ်လာတာလဲအဲ့ဒီကိုတို့ပြန်လွတ်လာတဲ့အခြေအနေကျွန်တော်တို့ကနည်းနည်းလောက်ချင်းပြပေးပါလားခင်ဗျာဟုတ်ကဲ့ပြန်လွတ်လာတာတော့ဒီမနေ့ကကျွန်တော်တို့ဒီဆက်ရှိရနေရပါလေဆက်ရှိရနေရကျွန်တော်တို့ဒီညနေပိုင်းမှာအိတ်ဆောင်တကားပြည့်တဲ့ချိန်မှာဒါတို့လက်လူနာမည်ဆေးလေးလာခေါ်ရဲပေါ့အဲလာခေါ်တဲ့ချိန်မှာကျွန်တော်တို့ဒီညအဖြစ်ပုံမှန်တွေကဘယ်လိုပုံမှန်တွေလဲဆိုတော့ကျွန်တော်ဒီ95ကကြီးနဲ့ဒါဆွဲဆန့်ထားတဲ့သူတွေအများစုပါလေအဲအဲ့လူတွေပါတယ်အဲ့တော့အားလုံးပေါင်းမနေ့ကကျွန်တော်တို့လွတ်ပြေးတာကဘေးဘေးချင်းအောင်ပေါ့လေဘေးချင်းအောင်လွတ်ပြေးမှလည်းကျွန်တော်တို့အားလုံးပေါင်းယောက်ျားလေးရောမိန်းကလေးရောဆိုရင်84ယောက်ရှိတယ်ပေါ့။ဒီနေ့ကဒါတို့ဒီထောင်ရဲ့ဟိုအနာဘက်ကိုကြိုးရတဲ့ခါရပေါ့လေပြရတာပေါ့။ဟုတ်ကဲ့အားလုံးပေါင်း84ယောက်ရှိတယ်။အဲ့တော့လွတ်တဲ့နေရာမှာလည်းကျွန်တော်တို့ကိုဘလူးကူနာဆင်းနဲ့ဆက်လက်လဲဆိုတော့ကျွန်တော်တို့ဒီနောက်တစ်ချိန်ကြံလဲဟိုပြစ်မှုပေါ့လေဒီလိုပေါ့ပြစ်မှုမျိုးကျွလို့မယ်ဆိုရင်ကျွန်တော်တို့ဒီဥပဒေပုံမှန်ဒီသူတို့ကျင့်သုံးဥပဒေပေါ့လေဒီရတဲ့နေ့ဒါကျွန်တော်တို့ဒီထုတ်ပြရတဲ့အတွက်ကိုဒါနောက်ပြည့်ကျန်လဲကျွလို့မယ်ဆိုရင်အဲကျွလို့နေစစ်ထန်နေရယ်ကျွန်တော်ဒီလက်ရှိအကြီးကျန်နေတဲ့ဟာရယ်ကိုပေါင်းပြီးတော့အာစစ်ထန်ပေါင်းချမယ်ပေါ့အဲအဲ့လိုပုံစံမျိုးနဲ့သူတို့ကတော့ဒါလက်မထူထိုင်နေပေါ့ကျွန်တော်တို့ဒါနဲ့ကျွန်တော်ဒီ84ယောက်လုံးအကုန်လုံးလက်မထူပြီးတော့ဒါထွက်လာခဲ့ရတာပေါ့မနေရဘူးဟုတ်ကဲ့အဲ84ယောက်ထဲမှာမှတချို့တွေကဒါနောက်နောက်ကြီးဖြစ်ရတဲ့တဲ့ပေါ့ဒါထောင်ပူရပါတယ်ဒါနောက်ထပ်ဟိုအမှုမပြတ်သေးရောလေအဲ့လိုပြန်ပြီးတော့ဥပမာသူတို့ကဒီဟိုရန်ပါတာလိုလက်လက်ပါတာလိုအဲ့လိုတခြားပုံမှတ်တွေပေါ့တက်ခံထားတာကြီးပေါ့အဲ့အဲ့လူတွေကတော့ဒါဟိုထောင်ကြနေလို့သူအချုပ်ပြန်ဖြစ်သွားတာပေါ့အဲ့အဲ့လူမျိုး3-4ယောက်လောက်ကတော့အဲ့မှာစောင့်ပြီးတော့ဟိုတက်နေခဲ့လို့သိရတယ်အဲ့ဒါကတော့အော်သူကလွတ်မှလွတ်ပြီးမှသူတို့ထောင်ပူအောင်ချင်းမှပြန်အဖမ်းခံရတဲ့သဘောလားပေါ့အဲ့အဲ့လူကတော့တော့မဟုတ်ဘူးကြာဘယ်လိုကတော့သူတို့ကနောက်ထပ်အမှုတွေကျန်သေးရအောင်ဟိုအမှုတွေကျန်တာဖြစ်တဲ့တက်ကိုသူတို့ကငါးကိုဖြီးချော့လိုက်တာဖြစ်တဲ့တက်ငါးပုံမှန်ကတော့လွတ်သွားပြီသူတို့ငါးနဲ့ပုံမှန်တဲ့အရင်အမိထားတာပေါ့လေထောင်ကြဖြစ်ကြပေါ့အဲ့တော့လွတ်သွားပြီလွတ်သွားပြီဒါကြောင့်နောက်ကတော့တော့ကက်ခံထားတာဖြစ်တဲ့တက်ကိုသူကအချုပ်သားဘွားနဲ့ကျန်ပြီးတော့ဖြစ်သွားတာပေါ့ဟုတ်ထောက်ကြမှုတော့ပေါ့အချုပ်သားဖြစ်သွားတာပေါ့အမှုကြီးတိုင်းလည်းကဖြစ်သွားတာပေါ့ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ပါဆိုတော့ဆိုတော့အခုအဲ့ဒီမြိတ်အချင်းတောင်တွေမှာ905နဲ့မလွတ်သေးပဲဘသူတွေကြံသေးလို့သိရတယ်ပေါ့အဲအဲ့မှာတော့ကျွန်တော်ဒီလက်ရှိကြံခဲ့လူတွေကတော့ဒီလူငယ်ပိုင်းအများစုဖြစ်တယ်ပေါ့လူငယ်ပိုင်းအများစုကြံနေခဲ့တယ်အဲသူကဘယ်အချိန်ကာလကဆန်းခဲ့ရလဲဆိုတော့ကျွန်တော်တို့ဒီအများစုပေါ့လေအဲအများစုကကျွန်တော်တို့ဒီပထမဒီမြေကျန်တော့ဆန်းနာကြတဲ့အချိန်ကာလတွေပေါ့အဲ့ကလာဒီမှာသူတို့အဖန်ခံခံရတဲ့အုတ်စလိုက်ပေါ့အုတ်စလိုက်ဆန်းခံခံရတဲ့လူတွေရှိတယ်။19ယောက်ခွဲလို့မ32ယောက်ခွဲလို့50ယောက်ခွဲလို့အဲ့လိုခွဲတွေပေါ့လေအဲ့လိုခွဲတွေကလူတွေကတော့တရားမမလို့သိဘူး။အဲ့ဆက်စုပေါင်းအားလုံးပေါင်းဆိုရင်ကျွန်တော်တို့ဒီ main clique ကောယောက်ျားလေးကောဒါ150ကျော်လောက်တော့အသေးသေးမှာကျန်သေးတယ်။အဲ့အဲ့ဒါကလည်းကျွန်တော်ပြောချင်တာကတော့ဟိုသူတို့လူမျိုးရေးအတွက်လည်းကျွန်တော်တို့ကဟိုလိုအပ်ပါတယ်။ဘာလို့လဲဆိုတော့သူတို့ကဒီနိုင်ငံသားတယောက်ရဲ့အခွင့်အရေးဟာဟိုသူတို့ကညီညွတ်ဆန္ဒပြတဲ့လူတွေရှိတယ်လို့ဒါလုံးဝအကျင့်မရှိဘဲနဲ့ဆန္ဒခံရတဲ့လူတွေလည်းရှိရပေါ့။ကျွန်တော်ဒီလူတွေကလူမျိုးရေးရလည်းအရန်ကိုအကြီးကြီးရလို့ကျွန်တော်တို့ပြောချင်ပါတယ်ဗျ။ဆိုတော့ဒီကိုအောင်ကျော်ဖန်ဆီးခံခဲ့ရတဲ့အကြောင်းကိုနည်းနည်းပြောရအောင်ဗျ။ဆိုတော့ကိုအောင်ကျော်ဖန်ဆီးခံရတဲ့နေ့ကပေါ့လို့ဒီမလမက်လာတရနေ့ပေါ့ညပေါ့။ဆိုတော့အဲ့ဒီညမှာဒီစစ်သားနဲ့ရဲတွေကပေါ့နော်ဒီတနက်ပေါက်ပြီးတော့ဟိုကိုအောင်ကျော်ရဲ့အိမ်အောက်မှာပေါ့နော်။အိုကြီးဖြစ်ခြင်းနဲ့ဟိုကိုအောင်ကျော်ကိုလာခိုင်းကြတာ။ဒီကိုအောင်ကျော်လွှင့်တဲ့ live မှာလည်းကျွန်တော်တို့တွေ့လိုက်တယ်ပေါ့နော်။ဆိုတော့ live ကြားသွားတဲ့အချိန်မှာဟိုဘယ်လိုမျိုးဆက်ဖြစ်သွားကြသေးလဲ။အဲ့ဒီဖန်ဆီးခံခဲ့ရတဲ့ညအချိန်တွေကိုကျွန်တော်တို့ကိုနည်းနည်းလောက်ပြန်ပြောပြပေးပါလားခင်ဗျာ။ကျွန်တော်ဝိုင်းပြီးတော့ဟိုဖုန်းမကျင်းနေလို့တယ်ပေါ့လေ။ဒါပေမဲ့အဲ့ဒီမှာတိတ်မထိလိုက်ဘူး။တိတ်မထိတယ်နဲ့ဘာဖြစ်လဲဆိုတော့အဲ့ဒီမှာကျွန်တော်ကိုဖုန်းပေးတယ်။ကျွန်တော်ခုနကလိုင်းစင်းနဲ့ပေါ်သွားမှလေးပေးတယ်ပြီးတော့အဲ့ဒီမှာဖုန်းကအပေါ်ထဲမှာကျွန်တော်တိတိချထားခဲ့တယ်။အဲ့လေသူတို့ဖုန်းကိုကျွန်တော်ဖုန်းချိမြောက်ထွက်ကြလိုက်တယ်သူတို့ဖုန်းကိုရှင်းသွားတယ်ကျွန်တော်ကသူတို့ကိုကျွန်တော်အိမ်ထဲကနေပြီးအမြန်တို့ထွက်သွားစေခင်တဲ့တဲ့ဆက်ကိုကျွန်တော်ကဖုန်းချိမြောက်ကျွန်တော်ထွက်ကြလိုက်တယ်ထွက်လိုက်တော့သူတို့ဖုန်းကိုရပြီးသွားချိန်မှာပြင်းထွက်သွားတယ်ထွက်သွားပြီးတော့ကျွန်တော်ကိုခေါ်ပြီးတော့ဘယ်လိုသွားလဲဆိုတော့အဲ့မှာဟို AC ကတီးကိုကျွန်တော်ကိုကြလိုက်တယ်ပေါ့လေပြီးတော့ဟိုကွန်ကြောနဲ့ခေါင်းငုံထားတယ်အဲ့လိုပြောတယ်ခေါင်းငုံထားခိုင်းပြီးတော့သူတို့အထုခေါင်းငုံမှာဆောင်းပေးထားတယ်ပေါ့ဆောင်းပေးထားပြီးတော့ကျွန်တော်ရှင်းတယ်ကျွန်တော်ကဒီဘိတ်ဒီလေးတဝင်းပေါ့လေအာလေးစိန်နာကလေးတဝင်းတော့ခေါ်သွားလို့ရှင်းတယ်အဲ့အချိန်ရောက်တဲ့ချိန်မှာကားဝင်ဆင်းတဲ့ချိန်မှာကျွန်တော်ကိုဝိုင်းပြီးတော့ကိုထိုးကြည့်ကြတာပေါ့အဲ့မှာဒီစီဂျီနီဖောင်းတဲ့လူတွေကတော့အဲ့လိုထိုးကြည့်တယ်ပေါ့ကျွန်တော်မျက်နှာလက်တွေကိုထိုးရဲနောက်ကနေချုပ်ထားကြတယ်ဝိုင်းပြီးတော့အဲ့အချိန်မှာဟိုကားအမြင်သိပေါ့လေအဲ့ထဲဝင်ချလာတယ်ဝင်ချလာပြီးတော့ကားကလည်းဒုံပြီးထိုးတော့ဘယ်သူမှတော့မသိအောင်ဒါပေမဲ့ဟိုဒီစစ်ဘက်ဆိုင်ကအကြီးကဲကြောက်မှန်းတော့ကျွန်တော်သိရဲအဲသွားလေပြောတယ်အာလူမဲရဲ့လားလို့မသိရဲသူတို့ဒီကတော့မှန်တယ်တကောင်မဲပြေဖုန်းရောရလာတဲ့ကြားတယ်ဒီလိုလည်းဒီကောင်ကိုခေါ်သွားရောတဲ့သူပြောတော့နောက်ထပ်အဲ့ဒီခေါင်းဆောင်မကြောက်ကလည်းအားရဒီကောင်ကလည်းလောက်ကပေါ်ဒီနဲ့ဒီကောင်ကလည်းဆက်မယ်အဲ့လိုပြောပြီးတော့ပြည့်ကားပေါ့လေပြင်သွားတယ်ပြည့်ကားပဲကားလဲဆိုကျွန်တော်ဒီစစ်တပ်ကစီရဲတက်တက်ပေါ့လေဒီတက်တက်ကခန်းနဲ့ပြင်သွားတယ်ဒီနောက်မှာကဒီဆိုင်ရဖ၃ယောက်ဆက်လိုက်လာတယ်ပေါ့ကျွန်တော်ပါဝင်၄ယောက်ပေါ့လေကျွန်တော်လဲပါဆိုင်ခိုင်းထားတယ်ပေါ့ဆိုင်ခိုင်းပြီးတော့ခေါင်းထဲမှာတော့ခဏကလေးအရာရှိရတက်သွားတယ်သူလည်းစားစားကအရာရှိကြောက်လို့ကျွန်တော်သိရတယ်ဆိုတော့အဲ့မှာတလန်းလုံးကျွန်တော်ကိုဖိတ်ဆက်တယ်အခြားပြီးတော့မီလူပေါ့လေကြောင့်တိုင်းပြီးဟောဖြစ်တာအဲ့လိုမျိုးပုံစံမျိုးလဲကြော်တယ်ဟို
သူတို့စစ်တပ်နဲ့ပတ်သက်လာရင်ပေါ့လေဟိုအများနဲ့မကောင်းရဲ့ကောင်အဲ့လိုခေါ်ပြီးတော့ကျွန်တော်တို့ဘယ်လိုခေါ်သွားလဲဆိုတော့ရောက်သွားလဲဆိုတော့ကျွန်တော်တို့ဒီမိမျိုးအပြင်ကဒီဟိုစစ်တူးကြီးပါပေါ့အဲ့မှာရှိတဲ့လေကြောင်းရဲ့ကာကွယ်တက်ဆိုတဲ့အထက်ကိုကျွန်တော်ခေါ်သွားတယ်ခေါ်သွားပြီးတော့အဲ့မှာကျွန်တော်တို့ဒီဘိုကင်းပေါ်တင်လိုက်တယ်ပေါ့သူတို့ဒီဘိုကင်းပေါ်မှာတင်လဲတင်ပြီးတော့အဲ့ဒီခဏခေါ်လာတဲ့ဒီစာဖအကြီးကဲရပဲကျွန်တော်တို့ဥဆောင်ပြီးတော့နှိမ့်ဆက်တာပေါ့ဟိုနှိမ့်ဆက်တယ်အခုနဥတကယ်လုံးလေးနေတယ်ပေါ့လေအာငွေကောင်လေးဒေါ်လာသားတွေတိုင်းချက်တဲ့ကောင်လေးအဲကျွန်တော်ဒေါ်လာသားလည်းမဟုတ်ဘူးကျွန်တော်တို့တရားဝင်ကြီးရတယ်ကျွန်တော်တို့ဖုံဆောင်ထားရတယ်ကျွန်တော်ချက်ဝင်နေရတာအဲဒီကလည်းမရအောင်နားမလဲဘူးပေါ့လေဟိုသူတို့လူချင်းတာတွေဆွပြောတယ်မင်းဘာလို့ဖုန်းကိုရီဆက်ချလဲပေါ့အမှကျွန်တော်အဲဒီဟာတွေချက်လက်တွေဆွပုံပြီးတော့ဝိုင်းပြီးတော့ဖိတ်ဆက်တာပေါ့လေအကန်နဲ့ခေါင်းအဓိကတော့ခေါင်းကိုချီတယ်ပေါ့ဟိုခေါင်းကိုတော်တော်မှတ်ကန်ရတယ်ကျွန်တော်ခေါင်းကိုထားရတော့ခေါင်းကိုကန်တယ်ပြီးတော့ဒီညနာကိုဆက်လိမ့်နေထိုးတယ်လက်တွေကိုဆက်လိမ့်နေထိုးတယ်ပြီးတော့ကျွန်တော်ခေါင်းကိုဒီရေးဆွပြီးတော့လက်နှစ်ဖက်ကိုတက်နေပြီးတော့ကျုံးလို့မရအောင်ပေါ့လေဟိုလက်ကလေးဆွတ်ချုပ်ပြီးတော့အသက်ရှူကြအောင်လုပ်တယ်ဒီရေတို့ပစုံဝိတ်ကိုယူပြီးတော့ခေါင်းကိုဆွတ်ပြီးတော့ဒါအသက်ရှူကြအောင်ပေါ့နောက်ကလေးဆွတ်ချုပ်ပြီးတီးကန်ကျွန်တော်လည်းအမှလမ်းလေးလုံးဝမဆောက်နိုင်တော့အဲ့ဒီရမှာလေအဲ့တော့နောက်ဆုံးသူကဘာပြောလဲဆိုတော့ကျွန်တော်ကကြွရတယ်ကျွန်တော်မဖြေဘူးမဖြေဘူးလားတီးလည်းမတီးလေအဲ့တော့မတီးတဲ့စိတ်ချောက်ကျွန်တော်လာမေးတဲ့ခါမှာကျွန်တော်မဖြေဘူးမပြောဘူးလေမပြောနိုင်ဘူးပေါ့အဲ့အဲ့ဒီပုံမှန်လေသူကတော်တော်လေးစိတ်ထိုးတယ်စိတ်ထိုးတာဖြစ်တဲ့တက်ကိုဟိုကျွန်တော်လက်တက်ကိုနေချုံမယ်ပေါ့အဲ့လားပြောတယ်ပေါ့ဒါပေမဲ့ချက်အချက်မခံရပါဘူးဒီခုတစ်ခါဒီဆရာနာကျင်ဆက်ကျင်ရဲ့လှုပ်ရှားမှုကြောင့်လူဖန်စစ်ခံနေရတဲ့လူပေါင်း9000ကျော်ကိုအခုသူတို့ပြန်လွှတ်ပေးတာပေါ့လေဆိုတော့အဲ့လိုမျိုးအခုပြန်လွှတ်ပေးတာနဲ့ပတ်သက်ပြီးတော့ရောကိုအောင်ကျော်ရဲ့အမြင်ကဘယ်လိုရှိပါသလဲအဲကျွန်တော်ထင်တယ်ဒီကလည်းဒီကတော့ဒီလက်ရှိအိမ်တော်ဆိုးပါပေါ့လေအိမ်တော်ဆိုးကအစိုးရကသူတို့ဒီအာဏာထိန်းသိမ်းပြီးတော့မှသူတို့ရဲ့တရားဝင်ဖြစ်မှုကိုအရန်လိုချင်တယ်ပေါ့နိုင်ငံကအတင်းနဲ့ပြတာတို့ဒီအာဆီယံကအတင်းနဲ့ပြတာတို့ဟိုလိုအေဒီနိုင်ငံတွေကအတင်းနဲ့ပြတာတို့သူကအရန်လို့ချင်တယ်။လိုချင်တာဖြစ်တဲ့အတွက်ကိုဟိုရှင်းရှင်းပြောတော့လက်ရှိချိန်မှာကသူကလုံးဝအကျဉ်းချင်းနေကြတာလို့ကျွန်တော်တို့ကသုံးတက်ထားတယ်။ဒါပေမဲ့လည်းဟိုကျွန်တော်တို့မျိုးချက်ကလည်းမှန်ကောင်းမှားလိမ့်မယ်။ဘာလို့လဲဆိုတော့ကျွန်တော်ကလည်းမဒီတင်ရမှာထောက်လွှတ်လာတယ်။ဟိုရှစ်လလောက်ကသတင်းအဆက်အသွယ်တွေချက်နေအောင်ဟိုကျွန်တော်တို့ဒီနိုင်ငံကသတင်းကလည်းကျွန်တော်ကဖတ်ရတာဆိုတော့အဲ့တော့ဟိုလလမ်းကြီးတလောက်စင်နာကြီးတာပေါ့လေ။သူတို့အကျဉ်းချင်းနေတယ်။ဖြစ်တဲ့အခါမှာနိုင်ငံရေးချိန်ဝင်ရဘာကြီးမှုကြတာလေလို့ကျွန်တော်ကထင်တယ်။ဟိုအချင်းသားတွေသူတို့လက်ထက်မှာဟိုနိုင်ငံတကာလည်းဒီအချင်းသားတွေလက်ရှိနိုင်ငံရေးအကြောင်းဖြစ်စင်မှာဖြတ်တိခံရတဲ့အချင်းသားတွေကိုလူပေးဖို့ကိုလည်းနိုင်ငံတကာရောဒီအာဆီယံရောဝိုင်းပြီးတောင်းဆိုထားတဲ့ဟာကြီးရဲ့အဲအဲ့ဒါတွေကိုသူတို့ကတင်းဖြတ်နေရဖြစ်တဲ့အတွက်ကိုတည်းကဟိုဒီဒီတော်ကြီးအတိုင်းပိုင်းတွေကလည်းပြန်ပြီးတော့သူတို့ပေါ်ပြန်ပြီးတော့တိကျက်လာတဲ့ဟာကြီးရှိတယ်။အဲ့တော့သူတို့ကတော့စေုပ်စုကတော့ထုံးတဲ့နိုင်ပေါ့လေ။သူတို့နိုင်ငံရေးအားကြီးသူ့ကိုကစားလိုက်လိုက်တာလို့လည်းမြင်တယ်။အချင်းသားတွေအလဲကျုပ်လုပ်ပေးလိုက်မယ်။အချင်းအချင်းတွေဘယ်လိုရှိတယ်ဆိုတော့သူတို့စောင့်ကြည့်နေပါလေ။ဒါကသူတို့ကချင်းနေကောင်းလာတယ်ဆိုရင်ခက်တိကျဖို့ဟုတ်ရှိနေလို့တော့ကျွန်တော်တော့ထင်ထားတယ်ပေါ့အဲ့တော့သူရဲ့ဒီနိုင်ငံရေးဘာကင်းပုံမှာဘယ်လိုကစားမလဲဆိုတော့လည်းတော့စောင့်ကြည့်ရမယ့်နေရာမျိုးပေါ့ဟုတ်ကဲ့